အမေရိကန်အစိုးရကကျူဘာနိုင်ငံနဲ့ဆက်ဆံရေးပြန်လည်တည်ဆောက်လာနေတာကြောင့်ကျူဘာအပေါ်အမေရိကန်ရဲ့စီးပွားရေးအရာတန်ခတ်အရေးယူမှုတွေဆက်ရှိနေတဲ့အတိုင်းအောင်အမေရိကန်ကုမ္ပဏီတွေကတော့ကျူဘာနိုင်ငံအတွင်းစီးပွားရေးလုပ်ငန်းခွင့်နဲ့ရလာဖို့မျှော်လင့်နေကြပါတယ်။အမေရိကန်ကုမ္ပဏီတွေအနေနဲ့မကြသေးခင်နှစ်တွေအတွင်းကျူဘာကိုကုန်ပစ္စည်းတချို့ရာတင်သွင်းခွင့်ရခဲ့ပေမဲ့တိတ်မကြခင်ကသမ္မတအိုဘားမားကကျူဘာကိုအကြမ်းဖက်မှုတွေကိုအားပေးထောက်ခံတဲ့နိုင်ငံစည်းကနေဖယ်ရှားပေးဖို့ကတိပြုပြောခဲ့တာကြောင့်စီးပွားရေးအရာကန့်သတ်မှုတွေထပ်မံဖယ်ရှားပေးလိုက်နိုင်ဖွယ်ရှိနေပါတယ်။ဒန်နီယယ်ရှေရာရဲ့သတင်းပေးပို့ထားတာကိုမှတ်ခင်ဖြူထွေးကပြောပြပါမယ်ရှင်။အမေရိကန်သမ္မတဥပမာနဲ့ကျူဘာကောင်ဆောင်တို့ရဲ့တွေ့ဆုံမှုအကြမ်းဖက်ဝါဒအားပြထောက်ခံတဲ့စီးရင်းနေကနေပြီးတော့ကျူဘာကိုဖယ်ရှားပေးမယ်လို့သမ္မတဥပမာကကတိပြုပြောဆိုတာတွေဟာဝါရှင်တန်နိုင်ငံကြီးလောကမှာသာမကဝေါ်စထရီးစီးပွားရေးအတိုင်းအဝန်းမှာလည်းသတင်းတွေဖြစ်နေတာပါ။But the biggest issues here are financial transactions, commercial transactions now. ဘဏ္ဍာငွေကြေးအလွှဲပြောင်းကိစ္စစီးပွားဖြစ်ငွေလဲတာတွေကတော့အကြီးမားဆုံးကိစ္စရပ်တွေပါ။ကျူဘာကိုအကြမ်းဖက်နိုင်ငံတွေလှုပ်ရှားသူတွေနဲ့ဆက်ဆက်တဲ့နိုင်ငံတစ်ခုဖြစ်မတတ်မတ်တော့တာကြောင့်ဒီလိုကိစ္စတွေမှာဟိုးရင်ကားလောက်မခက်ခဲနိုင်တော့ဘူးလို့ယင်းနှိမ့်နေသူတွေကတွက်လာကြပါလိမ့်မယ်။ကျူဘာပြည်သူတွေကိုကူညီထောက်ပံ့တဲ့စားသုံးကိုပစ္စည်းတွေတင်ပို့တာကလွဲရင်အမေရိကန်ကုမ္ပဏီတွေအနေနဲ့ကျူဘာမှာစီးပွားရေးလုပ်ကိုင်ခွင့်ဆယ်စုနှစ်တွေနဲ့ချီတားမြစ်ထားတာကိုတော့ကွန်ဂရက်စ်လွှတ်တော်ကသာအဆုံးသတ်ပေးနိုင်ပါတယ်။ဒါပေမဲ့သမ္မတဥပမာအမိန့်နဲ့ကျူဘာနိုင်ငံနဲ့ခီးတွားလာခွဲကတ်သက်ချက်တွေကိုဇန်နဝါရီလတုန်းကဖြေလျှော့ပေးခဲ့တာကြောင့်ကျူဘာကိုအမေရိကန်တွေအများပြားတွားလည်ခဲ့ကြပါတယ်။ JetBlue နဲ့ Airbnb လိုခီးတွားကုမ္ပဏီတွေဆိုရင်ဈေးကွက်သစ်ရှာဖို့တောင်ပြင်ဆင်ထားကြပါပြီ။ခီးတွားလုပ်ငန်းတွေအလုပ်ဖြစ်လာနိုင်တယ်လို့သုံးသက်သူ Antonio C. Martinez ကပြောပါတယ်။ Businesses are excited about it because စီးပွားရေးလုပ်ငန်းတွေကတော့ခီးတွားလုပ်ငန်းမှာစိတ်ဝင်စားနေကြတယ်။လူရေ7တန်းရှိတဲ့နိုင်ငံမှာလောလောဆယ်ခီးတွားက3တန်းလောက်ရှိပါတယ်။စီးပွားရေးနဲ့တခြားတန်ခတ်ရည်ရွယ်မှုတွေမရှိတော့ဘူးဆိုရင်တော့ခီးသွားတွေအခုထက်အများကြီးပိုရှိလာနိုင်ပါတယ်6တန်းလောက်တောင်ဖြစ်သွားနိုင်ပါတယ် Master Card နဲ့ American Express အပါအဝင်စီးပွားရေးပန်ချီတွေကတော့ကျူဘာနိုင်ငံမှာဝင်ရောက်အလုပ်လုပ်ကိုင်ဖို့ပြောဆိုနေကြပါတယ်လေလာသူ Martinez ကတော့ကျူဘာမှာလုပ်ငန်းတွေဝင်ရောက်လုပ်ကိုင်ဖို့နှိမ့်ကွေးနိုင်သေးတယ်လို့တကယ်လို့လုပ်ကိုင်ရင်လဲကျူဘာအစိုးရရဲ့ကြီးကြပ်မှုအောက်မှာပဲလုပ်ရမှာဖြစ်တယ်လို့သတိပေးပါတယ် While everybody wants to do business with Cuba ကျွန်တော်တို့အမြဲစဉ်းစားရမှာကလူတိုင်းကကျူဘာနဲ့စီးပွားရေးလှုပ်ရှင်ကြတယ်ဒါပေမဲ့ကျူဘာကတော့လူတိုင်းနဲ့လှုပ်ရှင်မှာမဟုတ်ပါဘူးကျူဘာအနေနဲ့သူလက်တွဲလှုပ်ရှင်တဲ့သူတွေနိုင်ငံတွေကိုစိတ်ကြိုက်ရွေးချယ်နိုင်တဲ့အနေအထားမှာရှိနေပါတယ်လောလောဆယ်ပုံမှန်ဆက်ဆက်ရေးပြတ်ဖြစ်ဖို့စိတ်ကူးတက်တတရှိနေချိန်မှာစိုက်ပျိုးရေးဆရာကုံသွယ်မှုတွေကတော့ပိုပြီးများလာပါတယ်ကျူဘာမှာအခြေခံအဆောက်အုံလိုအပ်ချက်တွေအများပြားရှိတာကြောင့်တယ်လီဖုန်းဆက်သွယ်ရေးဖွံ့ဖြိုးမှုလုပ်ငန်းတွေကလည်းဈေးကွက်ကြီးတစ်ခုလိုဖြစ်လာနိုင်တယ်လို့သုံးသက်သူတွေကပြောဆိုနေကြပါတယ်ရှင်။